န်ရှိုးအစီအစဉ်ကနေကြိုဆိုလိုက်ပါတယ်အခုတစ်ပတ်မှာတော့အဖွဲနှစ်ဖွဲခွဲပြီးတော့အကျိနဲ့ရှင်ပြိုင်မှုတွေကိုပရိသတ်တွေကြည့်ရှုရမှာပါသူတို့နှစ်ဖွဲကဘလို့ဂိမ်းတွေကိုရှင်ပြိုင်ပါလဲWe are fine. ပထမအဦးဆုံးကိန်းကတော့ကျိုးနဲ့ချီထားတဲ့ပုံပုံကိုတစ်ဖက်အသင်းကခြေထောက်နဲ့ထိမ့်ပြီးလှုပ်ရှားနေတာကိုတစ်ဖက်ကရအောင်စားရမှာပဲဖြစ်ပါတယ်လောလောလောဘူးလောဘူးစားစားစားလေချာလေချာလေရှင်ပြိုင်မှာကချင်းကိုခြေထောက်မှာအရင်ဦးဆုံးစွတ်နိုင်တဲ့သူကအနိုင်ရရှိမှာပါ။နေရွက်လူကခြေနေရွက်ချင်းရောက်နေရွက်ချင်းရောက်ချင်းဟာနောက်ဆုံးရှင်ပြိုင်ရမှာကเจลลี่ซ่าပြိုင်ပွဲပဲဖြစ်ပါတယ်အာရပြီတော့တော့တော့ရပြီရပြီလေးပဲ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 ရပြီဒါပေမဲ့အတားအေးရောရပြီလက်မပါဘူးလက်မပါဘူးလက်မပါဘူးဒါနေတာအမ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 အဲ့အဲ့ဒီဆိုရဲဆိုင်ကြာတော့ကျိုးပြဝိုင်းဟုတ်တယ်ဟုတ်တယ်အဲ့အဲ့ဒီကျိုးပါဝိုင်းပြလက်နဲ့ကျိုးပါဝိုင်းပြလာပြီစားစားစားဒီဘက်ဖေဘက်အော်တော့နေမဟုတ်ဒီကတ်ထားပြီးတော့ဝါဟာပြီတော့တော့လုံးဝကျတော့တယ်အော်တော့ဒီဘက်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 ဒီမှာတော့တကယ်ကုန်ပါလားကုန်ရပါတယ်တကယ်ကုန်ရပါဘာသာအမအကြည့်တို့ဆွဲလိုက်
ไม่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 ไม
်ကြီးကအဲ့ဒါအဲ့ဒီတော့ဝါဒီမနဲ့အဲ့လိုစားအဲ့ဒီဟုတ်ရပြီ။ရပါတော့။ဆရာ။ဆရာတည်း။ဆရာတည်း။ဒီလိုလား။ဟာ။ပြေးပါဦးဆက်စင်းသိနေပုတ်ပါ။အဲ့ဒီကြိုးတော့ပြေးရွှဲရမြ။ရှုံးပါပြီ။အနေနဲ့ကြည့်တရားတော့တော်တယ်လို့ပြောသေးပါရဲ့။တော်တယ်။တော်ပြီလား။